Hello မင်္ဂလာပါ ReactNative101 နေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်က ReactNative ဆိုတော့ဘာလဲဆိုတဲ့အကြောင်းကျွန်တော်ပြောပြီးတဲ့နောက်မှာဒီနေ့ကတော့ ReactNative ရေးရင်ကွန်ပျူတာမှာဘာတွေပြင်ဆင်ထားရမလဲလိုအပ်ချက်တွေကျွန်တော်ပြောပြပေးမယ်ပေါ့အဓိကကွန်ပျူတာမှာလေဖြစ်နိုင်ရင်ကွန်ပျူတာကို SSD သုံးထားစေချင်တယ် RAM က 4K အနည်းဆုံးတော့ရှိမှရမယ် 4K ထက်ကျော်ရင်ကောင်းတယ် CPU ကတော့စကားလည်းပြောစရာတိတ်မရှိဘူးဒါပေမဲ့ SSD သုံးရင်တော့ကောင်းတယ်ပေါ့နော်SSD ရှိရင်တော့အဆင်ပြေတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ SSD ကအသွင်းထုတ်မြန်တယ်အဲ့တော့ application ရေးရင်နည်းနည်းမြန်လိမ့်မယ်။မဟုတ်ရင်တော့ headache ပဲဆိုရင်တော့နည်းနည်းနှေးတယ်။ဒါပေမဲ့ထားလိုက်ပါတော့အဲ့ဒါတိတ်ပြီးတော့ Android application ကိုကုတ်နဲ့ပဲရေးမှာရယ်ပေါင်းမှာပါညာဆိုတော့အဲ့လောက်ကြီးတော့အရင်တော့မလိုဘူး။ RAM 4K ဖြစ်နိုင် SSD အဲ့လောက်ဆိုရင်ကိုရပါတယ်။ပြီးတော့နောက်တစ်ခုဒီမှာလိုမာတွေကပါလဲဆိုတော့ Node.js လိုတယ် Expo CLI ဆိုတဲ့ကောင်လိုတယ် Expo Go APK လိုတယ် Android device or emulator တယ်ဆိုတော့ Android phone တစ်လုံးလိုမှာပေါ့ဒါမှမဟုတ် emulator Android မရှိဘူးဆိုတော့ emulator တစ်ခုလိုမယ် emulator လိုရင်တော့ခင်ဗျားကွန်ပျူတာက SSD ဖြစ်မှရမယ်ပြီးတော့ RAM ကအနည်းဆုံး 8GB လောက်ရှိမှရလိမ့်မယ်ဘာဖြစ်လဲဆိုတော့ emulator စားတယ်ဒီ emulator RAM စားတယ်လို့ပြီးတော့ data အသွင်းထုတ်ကလည်းသွားတယ် data အသွင်းထုတ်ကဒါသွားတဲ့အတွက်SSD လောက်မှအဆင်ပြေလိမ့်မယ် emulator မသုံးရိုးရိုးတန်းတန်း Android phone တစ်လုံးသုံးမယ်ဆိုတော့အဲ့လောက်သိမ့်မလို့ဘူးပေါ့နောက်တစ်ခုက VS Code ဆိုပြီးတော့ code editor လုပ်မယ်အဲ့တော့ပထမဆုံး Node.js သွင်းရအောင်ပေါ့နော် Node.js သွင်းမယ်ဆိုရင်ကဲ Node.js.org ကိုဖွင့်လိုက်မယ် download and install LTS version ကိုသွင်းမယ် check install necessary to ဒါလေးကိုအမှန်ကြီးချင်မယ်ပေါ့ okay တော့လည်းဖွင့်မလာသေးဘူးကျွန်တော် Chrome browser ကိုပဲသုံးမယ်နော်ဟုတ်ပြီလား Chrome ကကောင်းတယ်မကောင်းလဲဆိုတော့ feature စုံတယ်ပြီးတော့ရင် developer တွေအတွက်ဒီကောင်ကဒီ Chrome browser ကိုပဲရှေ့ရ senior တွေက recommend ပေးထားတယ် senior တွေဆိုပေမဲ့ company ကြီးတွေကကို recommend ပေးထားတာ programming language ထွင်တဲ့လူတွေကို recommend ပေးထားတာ Chrome သုံးကြပါပေါ့ okay ဒီမှာ LTS version ရှိရယ် current version ရှိရယ် LTS version ကလက်ရှိ long term ပေါ့ဟိုရင်ကနေ 40 ကတည်းကနေခုတည်းအလုပ်ဖြစ်နေသေးတဲ့ version current ကကျတော့သူကအစ်နောက်ဆုံးထွက်တဲ့ version နောက်ဆုံးထွက်တဲ့ version ဆိုတော့နည်းနည်းလေး back တွေပါတယ်ပြီးတော့တချို့သူနဲ့တွဲသုံးမဲ့ကောင်တွေနဲ့နည်းနည်းမကိုက်တာပါညာရှိနိုင်တယ်အဲ့တော့ဒီ LTS version ကိုပဲသုံးကြမယ်ပေါ့ okay download ဆွဲလိုက်မယ် download ဒီမှာဆွဲနေပြီကျွန်တော်ကဆွဲပြီးသားဆိုတော့မရောင်းတော့ cancel နှိပ်လိုက်တော့မယ်install download ဆွဲပြီးသားဆိုတော့ကျွန်တော် cancel နှိပ်လိုက်မယ်နော်ပြီးတော့ရင် download ထဲကျွန်တော်ကဒီမှာ download ဆွဲပြီးသား install လုပ်လိုက်မယ် accept ကိုတို့ install လုပ်ရင်ဒါလေး right click administrator နဲ့ run ပေးလိုက်နော်ဒီ computer ရဲ့ account က admin နဲ့ဝင်ထားတာမဟုတ်ဆိုရင် administrator နဲ့ run ပေးလိုက်ပါ next ဒီမှာဒါလေးကိုအမှန်ကြီးချစ်မယ်သူက necessary tool တွေကိုလိုတဲ့ဟာတွေအကုန်လုံး download ဆွဲပေးမယ်တော့ဘာလဲဆိုတော့ဒါက chocolate wine လေးကို install လုပ်မယ်ဒါပဲတခြားဒီ note သွင်းပြီးသွားရင် pop up လေးနဲ့ new window တစ်ခုတက်လာလိမ့်မယ်ပေါ့ next validation install ဒါဒီလိုလေးပဲသွားနေပါလိမ့်မယ်ကျွန်တော်ကတော့တစ်ခေါက်လုပ်ပြီးသားဖြစ်တဲ့အတွက်သူ့ရဲ့ necessary to dependency တွေကကျွန်တော်တို့အရန်မြန်နေလိမ့်မယ်ပေါ့နော်အခုတို့အတွက်ကတော့အစားဆုံး download ဆွဲရမှာကျွန်တော်ကတစ်ခေါက်ဆွဲပြီးသားဖြစ်တဲ့အတွက်မြန်လိမ့်မယ်ဒါဆို note ပြီးသွားပြီ note ပြီးသွားတဲ့အချိန်မှာနောက်တစ်ဆင့်က command window ပေါ်လာပြီးတော့ necessary to တွေဆွဲလိမ့်မယ် necessary to ကဘာလဲဆို chocolate wine ထဲမှာပါလဲ python ပါတယ် python နေပြီးတော့ visual c w plus တွေပါညာအကုန် download ဆွဲလိမ့်မယ် dependency တွေအခုဒီမှာဆိုကျွန်တော်display က 3GB လောက်လိုတယ်တဲ့အဲ့မှာတော်တော်ဆွဲရမှာနော်ကျွန်တော်ကတော့ဆွဲပြီးသားအဲ့ဒီမှာ window powershell ပွင့်လာတယ် powershell ပွင့်လာပြီးတော့ရင် download ဆွဲလိုက်မယ်1နီဘာညာပေါ့ python ပါတယ် visual studio 2019 workload pc2 ဒီကောင်ပါတယ်ဒီနှစ်ခုဆွဲတယ်ဟုတ်ပြီနော်ကျွန်တော်ရှိပြီးသားဖြစ်တဲ့အတွက် chocolate upgraded 02 package တဲ့ python လည်းရှိပြီးသား visual studio 2019လည်းရှိပြီးသားဖြစ်တဲ့အတွက်ဒီနှစ်ခုလုံးလုပ်ပြီးသားအဲ့တော့ကျွန်တော်ကတခါတည်းပြီးသွားရောကိုလို့ဆိုရင်တော့ internet ကနေ download ဆွဲနေလိမ့်မယ် latest version ကိုဟုတ်ပြီနော်အဲ့တော့တခုရှိတာကဒီနေရာမှာ download ဆွဲတဲ့အချိန်မှာဟိုပါလေး ISP တွေက ban ထားတဲ့ website တွေရှိတယ်ဒါအခုလည်း ban ထားတယ်ပေါ့နော် Facebook တွေဘာတွေ ban ထားတယ် operator တွေက Facebook ban ထားတယ်ပြီးတော့တချို့ website တွေ ban ထားတယ်အဲ့မှာပြဿနာပါလဲဆိုတော့ကျွန်တော်တို့ ReactNative ကထွင်တဲ့လူက Facebook ကုမ္ပဏီကဖြစ်နေအဲ့တော့ Facebook ကဖြစ်တဲ့အတွက် ReactNative ရဲ့တချို့ website တွေတချို့ server တွေက IP က Facebook နဲ့တူတူဖြစ်နေအဲ့တော့ Telenor တို့ဘာလို့ဆိုရောရောင်ပြီး ban တဲ့ထဲမှာပါသွားရော
ရောရောင်ပြီးဘန်နဲ့ထက်ပါသွားတော့အဲ့ ReactNative website တွေပါတယ်ဖွင့်လို့မရဘူးသူ့ server တွေဖွင့်လို့မရဘူး download ဆွဲချင်တာပါညာဆိုအဲ့မှာမရတော့တိုင်ပတ်ပြီးအဲ့ချိန်မှာ computer မှာ VPN တစ်ခုခံရတယ်ပေါ့နော်အဲ့တော့ကိုတို့ဟာလည်းတစ်ချက်ကြည့်လိုက်ပါ download ဆွဲလို့မရဘူးသူကပုံမှန်တိုင်းသုံးရင် line ကောင်းတယ်ဒါပေမဲ့ဒီမှာဆို download ဆွဲလို့မရဘူး website ကလည်းဝယ်မရဘူးပါညာဖြစ်နေတယ်ဆို computer အတွက် VPN တစ်ခုခံထားလိုက်ဟုတ်ပြီနော်ကျွန်တော်လက်ရှိသုံးတာကဘယ်ကောင်သုံးလဲဆိုရင်ဒီမှာ hotspot ရှိ VPN ရှိတယ်ဒီကောင် premium ပေါ့နော် premium ရှိတယ်YouTube မှာရှိတယ်လိုက်ရှာလိုက်လွယ်လွယ်လေးရယ် install လေးလုပ်လိုက်ရုံပဲ pre-activated okay crap version သုံးဖို့လမ်းညွှန်နေရတာအကောင်းတော့မကောင်းဘူးဒါပေမဲ့လောလောဆယ်ဝယ်လို့မရတာဟုတ်ပြီကျွန်တော်ကတော့ဒီမှာ download ဆွဲပြီးသွားပြီအကုန်ပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော် enter နှိပ်လိုက်တော့မယ်ဒါဆိုရင်ပထမအဆင့်အနေနဲ့ no installation ပြီးသွားပြီဘာမှမခက်ဘူးเนาะလွယ်လွယ်လေး internet တော့လိုတယ် internet မရှိလို့မရအောင် internet မရှိလို့နောက်တစ်ခု Expo CLI install လုပ်မယ် Expo CLI install လုပ်မယ်ဆိုတော့ PowerShell ကိုဖွင့်ရမယ် start menu ဖွင့်မယ် PowerShell ကိုဖွင့်မယ်ပြီးတော့ PowerShell ကို admin လေးနဲ့ဖွင့်ရင်ကောင်းတယ် okay PowerShell ဖွင့်လိုက် PowerShell ဖွင့်လာပြီးသွားရင် npm install ---- global expo CLI ဆိုလိုတာကဗျာရှိရ npm ကဘယ်ရလဲ npm ဆိုတဲ့ command node package module ခုနကကျွန်တော် install လုပ်ခဲ့တဲ့ sorry ကျွန်တော်ဒီဘက်မှာ install လုပ်ခဲ့တဲ့ဒီ node ကနေ node ဝင်သွားတာနဲ့ npm ကဝင်သွားပြီလားဟုတ်ပြီเนาะဒီ npm install လို့ကျွန်တော် node ကို install လုပ်ထားတာအဲ့တော့ npm install ဆိုတဲ့ကောင် command ရပြီအဲ့ဒီမှာ download ကြိုက်မယ် npm install ---- global -- လို့လည်းရတယ် expo --- npm install ---- global expo CLI ဆိုလိုတာကဗျာ npm package ကို install လုပ်မယ် expo CLI ဆိုတဲ့ package ကို install လုပ်မယ်ဒါပေမဲ့ ---- global ဖြစ်တဲ့အတွက် global ကြက်တဲ့နေရာနဲ့သုံးလို့ရအောင်လုပ်မယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်အဲ့ဒါနှိပ်လိုက်ပြီအဲ့ဒီမှာလဲသူက download ဆွဲလိုက်မယ် internet ကနေ okay download ဆွဲလိုက်အောင်မယ်ဒီမှာလဲကြာအောင်မယ်ပေါ့ကျွန်တော်ခဏရထားလိုက်မယ်ဒီနားလေးမှာဒီမှာအလုံးလေးလဲအတန်းလေးဒါလေးဟိုဘက်ဒီဘက်လဲနေဒီဘက်ကအတန်းလေးကပြေးလာလိမ့်မယ် install မလုပ်ဘူးတဲ့လူဆိုရင်တော့နည်းနည်းကြာရတယ်မဟုတ်ဘူး line မကောင်းရင်လည်းကြာရတယ် VPN ခံရမလားမခံရမလားလည်းမသိဘူးတချို့တွေက VPN မခံမရတယ်တချို့က VPN ခံမရတယ်အဲ့ဒါလေးတစ်ချက်ကြည့်အောင်ပါ okay ဒီမှာအကုန်လုံးပြီးသွားပြီပေါ့နော် found 0 vulnerability 112 package are looking for funny ဒါ112 package ဒါကျွန်တော်ဒါသွင်းပြီးသွားပြီပေါ့နော်ကျွန်တော်မှတစ်ခုဖြတ်ပလိုက်တယ်ဒါမဲ့ဒါသွင်းပြီးသားမလို့တလို့ပြတာအခုလို့ဆိုမှတော့အများကြီးပြလိုက်မယ်ပြီးသွားရင်ဒါပြီးသွားပြီဒီညမှာတချို့ကွန်ပျူတာတွေက1ကိုအဝါရောင်နဲ့ပြတယ်အဝါရောင်နဲ့ပြတာမှဘာမှပြဿနာမရှိဘူးပေါ့ okay ဒါဆိုရင် expo CLI သွင်းတာပြီးသွားပြီ expo CLI သွင်းပြီးသွားပြီဆိုရင်ကျွန်တော်ဒီမှာရိုက်ကြည့်လိုက်မယ်ကျွန်တော်အကောင့်ရှိလားမရှိလားပေါ့နော်အကောင့်ရှိလားမရှိလားရိုက်ကြည့်လိုက်မယ်ဆိုတော့ expo who am I ဘာတူလဲဆိုပြီးရိုက်ကြည့်လိုက်မယ် internet တော့ချိန်ထားမှာတော့ဒါအခုချိန်မှာ internet ချိန်ထားဖို့လိုတယ် expo who am I တော့ရိုက်လိုက်မယ်ကျွန်တော်သူ server နဲ့ LAN ချိန်နေတယ်ပေါ့ဒီနေရာမှာ expo ကချိန်လို့ရမရမသိဘူးချိန်လို့မရရင်ကျွန်တော်တို့ကတော့ဒီကောင်နည်းနည်းခံရမလားဖြုတ်ရမလားမသိဘူးကြားနေတာဆိုဖြုတ်ကြည့်လိုက်မယ်နော်ကြားတယ်တကောင်ရည် login as 9 link ခွန်ဒါကျွန်တော်အကောင့်ဝင်ထားပြီးသားပေါ့ log out ပြန်လုပ်လိုက်မယ် logout log out လုပ်လိုက်မယ်လိုင်းနည်းနည်းလေးနှီးနေဖြုတ်ထားလို့log out ဒါ log out လုပ်လိုက်ပြီ expo who am I လုပ်လိုက်ရင်အကောင့်ရှိလားမရှိလားထွက်လာလိမ့်မယ်အခု sorry အဲဒီမှာဆိုရင် not login in run expo login to authenticate login မဝင်ရသေးဘူးပေါ့နော်ဒါဆို expo login လို့ရိုက်ပြီးတော့ login ဝင်ရမယ်တဲ့ဟိုကျွန်တော်တို့ expo login မလုပ်ရသေးအကောင့်မှမရှိသေးတာเนาะအကောင့်အခုစလုပ်မဲ့လူတွေအတွက် expo register expo register လို့ရိုက်လိုက်မယ်expo register လို့ရိုက်လိုက်သူကregister လုပ်ရမယ်browser လာပွင့်သွားပြီပေါ့ဒီထဲမှာemail ရဲ့ username ရဲ့ password ရဲ့ဒီမှာလာရဲလဲပါ email username password လာရဲပြီးတော့ confirm password နှိပ်ပြီးဒီမှာ enter နှိပ်ပြီးတော့ဒီ set လေးလုပ်ပြီး sign up လုပ်လိုက်တာနဲ့ account တစ်ခုရလိမ့်မယ်အဲ့လိုအရင်ကြီးခက်မရှိဘူးဒါပဲအဲ့မှာ account လုပ်ပြီးသွားပြီဆိုမှကျွန်တော်က account တစ်ခုရလာပြီဆိုရင်login ဝင်ရတော့ပေါ့ပြီးတော့ expo login ဝင်ပြီး username ဒါမှမဟုတ် email နဲ့ password နဲ့ရိုက်ထည့်လိုက်အောင်မယ်ကျွန်တော်ရိုက်ကြည့်လိုက်
Expo login login username ဒါမှမဟုတ် email address ဖြည့်ပါတဲ့ username က username ဖြည့်လိုက်မယ် email မှာမှတ်ပြီးတော့ password ရိုက်လိုက်မယ်ပေါ့ okay မှန်လားမှန်ရင်မှန်ကြည့်လေးနဲ့ပြပြီးတော့you are now login at 9 link ခွန်ဒါကျွန်တော် account နဲ့ဝင်သွားပြီပေါ့ဒါဆို Expo တင်တာပြီးသွားပြီ account create လုပ်တာ account sign in ဝင်တာပြီးသွားပြီ okay